အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ဆွေးနွေးကြမှာကတော့ ransomware အကြောင်းပဲဖြစ်ပါတယ်ဒါကရိုးရိုး virus တခုမဟုတ်ပါဘူးဒါဟာခေတ်သစ် digital ဓာတ်ပြတိုက်မှုတစ်ခုလိုပါပဲလူတိုင်းရဲ့အရေးကြီး data တွေကိုချိန်ချောက်နေတဲ့အန္တရာယ်တစ်ခုပါကဲ ransomware ဆိုတာဘာလဲဆိုတာကိုအရင်ဆုံးလွယ်လွယ်ကူကူလေးရှင်းပြခြင်းပါတယ်အလွယ်ဆုံးပြောရရင်တော့ဒါဟာ digital ပြန်ပေးဆွဲမှုပါပဲလူကိုဖမ်းသွားတာမျိုးမဟုတ်ပဲကိုယ့်အတွက်အရေးကြီးတဲ့အဖိုးတိုင်တဲ့တပ်ပုံလေးဆယ်ရွက်စာတန်းလေးကိုဓာတ်စခန်းလုပ်ပြီးငွေညစ်တဲ့မဲဝဲအမိုးစာတစ်ခုပေါ့ဒါဆို ransomware တိုက်ခိုက်မှုတစ်ခုကတကယ်တမ်းမှဘယ်လိုမျိုးအလုံးလုံးတဲ့သူ့မှာအဓိကအားဖြင့်အဆင့်၄ဆင့်ရှိပါတယ်ပထမဆုံးအဆင့်စစ်မှာတော့ကူးစက်မှုစတင်ပါတယ်ဒါက phishing email တစ်ဆောင်မှနေပဲဖြစ်ဖြစ်ဒါမှမဟုတ်တရားမဝင် software တစ်ခုကနေပဲဖြစ်ဖြစ်ကိုယ့်စက်ထဲကိုတိတ်တဆင့်ရောက်လာတာပါအဆင့်နှစ်မှာတော့အဲ့ဒီ malware က hacker ရဲ့ server နဲ့အဆက်အသွယ်လုပ်ပြီး file တွေကို lock ချဖို့အတွက်တည်တံ့ code တစ်ခုကိုတောင်းပါတယ်အဆင့်3မှာတော့အဲ့ဒီ code ကိုတုံးပြီးကိုယ့် file တွေကို misdemeanor အတွင်း lock ချပစ်လိုက်ပါတော့နောက်ဆုံးအဆင့်4မှာတော့ screen ဖုန်းမှာငွေဘယ်လောက်ပေးပါဆိုရဲကြောက်စရာကောင်းတဲ့ပြန်ပြီးငွေတောင်းတဲ့စာကြီးပေါ်လာပါတော့တယ်ဒီ encryption အဆင့်ကဘယ်လောက်တောင်မြန်တယ်လဲဆိုရင် second ပိုင်းလေးအတွင်းမှာပဲနေ့စဉ်ထုံးနေကြ word file တွေ PDF တွေအမတရားသတ်ဖုန်းတွေအားလုံးကိုဖွင့်လို့မရတော့ပါဘူး file name တွေရဲ့နောက်ဆုံးမှာ .logs တို့ .encrypted တို့လို့စာလုံးတွေပြောင်းသွားတာကတော့ကိုတိုက်ခိုက်ခံလိုက်ရပြီဆိုတဲ့ရှင်းလင်းတဲ့သက်သေပါပဲ ransomware အားလုံးကတပုံစင်တွေမဟုတ်ပါဘူးအချိန်နဲ့အမျှတို့တော့ပူပြီးအန်ဒီရများလာပါတယ်ကဲအဓိကအမျိုးအစားတွေကိုတစ်ချက်ကြည့်လိုက်ရအောင်ဒီမှာကြည့်လိုက်ရင်အဓိကအမျိုးအစား၃ခုရှိပါတယ်ပထမတစ်ခု encrypting ransomware ကတော့ file တွေကိုပဲပြင်မှတ်ထားတာပါဒုတိယတစ်ခု locker ransomware ကတော့ဖုန်းတို့ကွန်ပျူတာတို့ကိုလုံးဝသုံးလို့မရအောင် screen ကို lock ချပစ်တာပါဒါပေမဲ့အဆိုးဆုံးကတော့ double extortion ပါသူက file တွေကို lock ချရုံတည်းမကပဲကိုယ့်ကိုယ်တာအချက်လက်တွေကိုပါခိုးယူပြီးပိတ်ဆက်မပေးရင် online မှာဖြန့်ပေးမယ်လို့ပါချင်းချောက်တာပါဒါဟာနှစ်ခါနာစေတဲ့ချင်းချောက်မှုမျိုးပေါ့ကဲတိုက်ခိုက်ခံလိုက်ရပြီဆိုပါစို့အဲ့ဒီအခါမှာကြုံတွေ့ရမယ့်အကြီးမားဆုံးအချက်အလဲကတော့ပြန်ပေးငွေကိုပေးတဲ့လားမပေးတဲ့မို့လားဆိုတာပါပဲတိုက်ခိုက်ခံရသူတိုင်းရဲ့စိတ်ထဲမှာဒီမေးခွန်းကပထမဆုံးပေါ်လာမှာပါပိုက်ဆံပေးလိုက်ရင်ကိုယ့်ရဲ့အဖို့ထံ file တွေအမတ်တရားတွေတကယ်ရောပြန်ရမှာမလားဒီမေးခွန်းအတွက်ကျွမ်းကျင်သူတွေရဲ့အထည်ကတော့အရန်ကိုရှင်းလင်းပြသပါပဲသူတို့ကတညီတညွတ်ဒီအကြံပေးထားတာကတော့ပြန်ပေးငွေကိုလုံးဝမပေးဖို့ပါပဲဟုတ်ပြီဘာကြောင့်ပိတ်ဆက်မပေးတင်တာလဲအကြောင်းရင်းတွေရှိပါတယ်ပထမဆုံးအနေနဲ့ file တွေပြန်ရမယ်ဆိုတဲ့အာမခံချက်လုံးဝမရှိပါဘူးနောက်တစ်ခုကတော့ငွေပေးလိုက်တာဟာရာဇဝတ်ကောင်တွေကိုမင်းတို့လော့ရဲ့အောင်မင်းနဲ့ဆက်လို့ဆိုပြီးငွေကြေးထောက်ပံ့အောင်ပေးတယ်လို့ဖြစ်သွားစေတယ်ပြီးတော့ငွေပေးတဲ့သူအဖြစ်မှတ်သားခံရပြီးနောက်တစ်ချိန်တိုက်ခိုက်ဖို့ဖြစ်လာနိုင်ပါသေးတယ်ကဲပြဿနာအကြောင်းဒီပြောပြီးပြီဆိုတော့အရေးကြီးဆုံးဖြစ်တဲ့ဖြည့်ရှင်းလေးတွေကြိုးသွန်ကာခွဲလို့ရမယ်နီလန်းတွေဘက်ကိုတွားကြည့်ကြရအောင်ဒီချက်ကတကယ်ကိုအရေးကြီးပါတယ် ransomware နဲ့ပတ်သက်ရင်တော့ကြိုတင်ကာကွယ်ခြင်းကကုသခြင်းထက်ပိုကောင်းတယ်ဆိုတဲ့စကားပေါ်က100%မှန်ပါတယ်ကြိုတင်ပြင်ဆင်ထားတာကပဲဒီချင်းချောက်မှုကိုအနိုင်ယူနိုင်မယ်အကောင်းဆုံးတော့ချက်ပါဒါဆိုရင်အထီးရောက်ဆုံးကာကွယ်ရေးနည်းလမ်းကဘာထင်မလဲအဖြစ်ကရှင်းလေးပါအဲ့ဒါကတော့စနစ်တကျ backup လုပ်တဲ့အလေးအကျင့်ကောက်ရှိထားဖို့ပါပဲဒါက hacker ရဲ့ချင်းချောက်မှုကိုလောဝအရာမထင်စေတော့ပါဘူးကျွမ်းကျင်သူတွေအကြံပြုထားတဲ့321နည်းဥပဒေကိုသုံးနိုင်ပါတယ်။ဆိုလိုတာကကို data ရဲ့မိတူ3ခုကိုမတူနေတဲ့ media နှမျိုးမှသိမ်းစီပါ။ဥပမာ external hard drive တစ်ခုနဲ့ cloud ပေါ်မှာတစ်ခုပေါ့။ဒီထဲမှာအရေးကြီးဆုံးကတော့နံပါတ်3ပါ။မိတူတစ်ခုကို internet နဲ့လုံးဝမချိတ်ဆက်တဲ့နေရာမှာ offline ထိန်းထားဖို့ပါ။ဘာလို့လဲဆိုတော့ ransomware ကချိတ်ဆက်ထားတဲ့မြ drive တွေကိုကူးစက်နိုင်ပေမဲ့ offline ဖြစ်နေတဲ့ backup စီကိုတော့သူလုံးဝရောက်မလာနိုင်ဘူးလေ။ဒါကနောက်ဆုံးခံတတ်ပါပဲ။ backup လုပ်တာပြီးရင်တခြားလုပ်ထားတဲ့လေ့ကျင့်ကောင်းလေးတွေလည်းရှိပါသေးတယ်။ကိုယ်စက်သေးက software တွေကိုအမြဲ update လုပ်ထားပါ။မတင်ကဆရာ link တွေ email တွေကိုမနှိပ်ခင်တေးချစဉ်းစားပါ။ပြီးတော့ ransomware ကာကွယ်ရေးပါတဲ့ antivirus ကောင်းကောင်းတစ်ခုကိုသုံးပြပါ။ဒီတော့အဓိကမှတ်ထားရမှာကတော့လုံခြုံတဲ့ backup တစ်ခုသာကိုယ့်လက်ထဲမှာရှိနေရင် hacker တွေရဲ့ချိန်ချုံမှုကဘာမှလုပ်လို့မရတော့ဘူး။သူတို့ရဲ့အစွမ်းကသူ့ညာဖြစ်သွားပါပြီ။ကို data တွေဖေးကင်းပြီးစိတ်လေးချမ်းသာရပြီပေါ့။ကဲဒီအကြောင်းအရာကိုညီကုန်းချုပ်တဲ့အနေနဲ့အားလုံးကိုပြန်မေးကြည့်ရမယ့်မိကုန်းလေးတစ်ခုထားခဲ့ချင်ပါတယ်။ကိုနေ့စဉ်သုံးနေတဲ့ဖုန်းတွေကွန်ပျူတာတွေပေါ်ကတကယ်တန်ဖိုးထားရတဲ့ file တွေအတွက်လုံလုံခြုံခြုံတင်ထားတဲ့ backup တစ်ခုတကယ်ပဲရှိနေပြီလား